မင်္ဂလာပါဆရာမကတော့တကုံတက္ကသိုလ်ရုက္ခဗေဒဌာနမှာကတိကာထုတ်ပြဝင်ဖြစ်ပါတယ်ဆရာမကတော့ပထမနေ့ကျောင်းသူကျောင်းသားများအတွက်မော်ဂျူနံပါတ်ဘော1001မော်ဂျူနေကတော့ Variety of Plants and တရားဝလေးတင်သင်ခန်းစာများကိုပို့ချသွားမှာဖြစ်ပါတယ်ဤစာအုပ်ထဲမှာ unit 6ခုရှိပါတယ်ဆရာမတင်ကြားပို့ချမယ်ခေါင်းစဉ်ကတော့ unit 5မှာရှိတဲ့ function ခန်းကိုပို့ချသွားမှာဖြစ်ပါတယ် What are functionဖန်ချိုင်းဟာနျူကလ িয়ার အစစ်မှန်ရှိတဲ့တက်ရှိအုပ်စုဖြစ်ပါတယ်။အချိန်မြေပုံစံရှိတဲ့ hybrid လို့ခေါ်တဲ့ပုံမြင်နဲ့ဖွဲ့စည်းထားပါတယ်။ပုံမြင်တွေရောချက်ပြီးများလာတဲ့ပုံမြင်စုဝေးကို mycelium လို့ခေါ်ပါတယ်။ပုံမြင်စုကအပင်အတွက်လိုအပ်တဲ့အာဟာရကိုစုပ်ယူပေးကြပါတယ်။အောက်ခေါင်းစဉ်ကတော့ vegetative rhizome of ဖန်ချိုင်း။ဖန်ချိုင်းရဲ့ထင်ရှားသောလက္ခဏာများပိုများဟာဆင်းရောက်မှုတဲ့အတွက် photosynthesis လုံးနိုင်ခြင်းမရှိတဲ့ head to toe များဖြစ်ကြပါတယ်။ပိုကိုအုပ်စုခွဲထားပါတယ် cell profile ဆွေးမြေစားပြီးမိမိအတွက်အစာကိုအသက်မရှိဆွေးမြေနေတဲ့ organic matter များပေါ်နှိကိုပါတယ်။ parasite ကပ္ပပင်တခြားသက်ရှိများပေါ်မိဝဲစားတော့တဲ့အပင်မျိုးအနေနဲ့တွေ့ရပါတယ်။ကပ္ပအနေနဲ့တွေ့ရတဲ့ပိုကလက်ခံပင်ကိုရောဂါဖြစ်စေပါတယ်။ဆင်ပန်အောက်စိတ်ခြားသောသက်ရှိနဲ့အကျိုးတူပူပေါင်းနေထိုင်ပါတယ်။ပိုများဟာကိုယ်ပိုင်အစာချက်လုံးနိုင်ခြင်းမရှိတော့တဲ့သူတို့ကထုတ်လိုက်တဲ့ enzyme ကြောင့်အစာများကိုဖြိုခွဲရေးဆဲနံရံနဲ့ဆဲမိပါကိုဖျက်ကျော်ဆုပ်ယူပါတယ်။ဒစေးမှာတပါမှုများရဲ့ပင်ပိုင်းကိုခန္ဓာကိုသေးငယ်တဲ့မှုမြင်ဖြစ်တဲ့ hybrid လို့ခေါ်တဲ့မှုမြင်နဲ့ဖွဲ့စည်းထားပါတယ်။ hybrid တွေပေါင်းစုတဲ့မှုမြင်စုကို mycelium လို့ခေါ်ပါတယ်။ပိုများတွင်တင်ရှိလိမ့်မဲ့မျိုးပွားခြင်းနှမျိုးစလုံးကိုတွေ့ရပါတယ်။နောက်ကောင်းစဉ်ကတော့ကိနန်ဖန်ဆိုင်ကိုဖိုင်လန်5ခုခွဲထားပါတယ်နံပါတ်1ကတော့ Psycho Mycota The Bread Moon နံပါတ်2ကတော့ O Mycota The Water Moon နံပါတ်3ကတော့ Sco Mycota The Cell Fungi နံပါတ်4ကတော့ Basidio Mycota The Club Fungi နံပါတ်5ကတော့ Ditto Mycota The Fungi Imperfect ဖြစ်ပါတယ်နောက်ကောင်းစဉ်ကတော့ကိန်းတန်ဖန်ချိုင်းကိန်းတန်ဖန်ချိုင်းတွင်မျိုးအုပ်စုမိုက်ကိုတာတစ်ခုသာပါဝင်ပြီးမျိုးမြင်များတွင်အကန့်ရှိခြင်းမရှိခြင်းနှင့်ထုတ်လုပ်တဲ့စပိုးအမျိုးအစားပေါ်မူတည်ပြီးတော့မျိုးပေါင်း5ခုခွဲထားပါတယ်အစင်းနှိမ်မျိုးအုပ်စုတွင်မျိုးပေါင်း Oomycete နှင့် Zygomycete တို့ပါဝင်ပြီးမျိုးစိတ်ပေါင်း5000ပါဝင်ပါတယ်အကန့်လည်ရမဲ့တဲ့အမြင်များဖြစ်ပါတယ်အစင်းမြင့်တဲ့မျိုးအုပ်စုတွင်မျိုးပေါင်း Scomycete နှင့် Basidiomycete တို့ပါဝင်ပြီးမျိုးစိတ်3000ကျော်ပါဝင်ပါတယ်အကန့်လည်ရှိတဲ့အမြင်များဖြစ်ပါတယ်မျိုးပေါင်း Ditomycete ဝင်မျိုးမြင့်များတွင် Rain ဖြင့်မျိုးပွားခြင်းမရှိတဲ့အတွက် Imperfect Fungi ကိုပေါ်ပြီးတော့မျိုးစိတ်ပေါင်း2000ကျော်ပါဝင်ပါတယ်။နောက်ကောင်းစဉ်ကတော့ Oomycete The Water Moon ဖြစ်ပါတယ်။မျိုးပေါင်း Oomycete တွေပါဝင်တဲ့ပုံများဟာရေထဲမှာရှိတဲ့သက်ရှိခန္ဓာကိုယ်များရဲ့အပေါ်ဒါမှမဟုတ်လို့ရှိရင်ရွှေငါးများပေါ်တွင်အဖြူရောင်ပွားရောင်နဲ့အမွေးပုံစံနဲ့တွေ့ရပါတယ်။မျိုးစိတ်အနှဲငယ်သာအရေးအဆုဆုတဲ့ကုန်းပေါ်မှာဖြစ်ထွန်းပါတယ်။အိုမိုင်းစီးဒီရဲ့ဆဲနံရံများကိုဆဲယူလို့နဲ့ဖွဲ့စည်းထားပါတယ်ဆဲနံရံတခြားအစာများကိုလည်းစုပ်ယူကြပါတယ်အိုမိုင်းစီးဒီမှုန်မြများသည့်အကန့်နံရံမဲ့၍နျူကလ িয়ার များစွာပါဝင်ပါတယ်အိုမိုင်းစီးဒီမှုန်များကြောင့်အာလူးပင်များအရွယ်ပိုကျရောဂါများဖြစ်တတ်ပါတယ်နောက်ကောင်းစဉ်ကတော့ဇိုက်ကိုမိုင်းစီးဒီကုံမှုမှုဖြစ်ပါတယ်မျိုးပေါင်းဇိုက်ကိုမိုင်းစီးဒီတွေဟာကုံမော်ပေါက်တဲ့သက်ရှိများဖြစ်ကြပါတယ်ပါမုံမှုမှာကြာရောက်တဲ့ပုံဖြစ်ပါတယ်ပါမုံမှုတွင်ပုံမြင့်အမျိုးအစားတစ်မျိုးတည်းပုံရေးပါဝင်ဖွဲ့စည်းထားပါတယ်အမြင့်နဲ့တူတဲ့ပုံမြင့် riser ပါမုံကိုထိုးဖောက်ပြီးတော့ကုတ်တွယ်တဲ့အစုလိုက်ပေါက်နေပေါက်ရောက်ကြပါတယ်ကုတ်တွယ်တဲ့အပြင်အစာကိုလည်းဆုပ်ယူကြပါတယ်ပင်စင်နဲ့တူတဲ့အမြင့်ကို stolon လို့ခေါ်ပြီးတော့ပါမုံရဲ့မျက်နှာပြင်ပေါ်မှာမျက်နှာပြင်နဲ့ရှင်ပြီးတော့ပေါက်တဲ့ပုံမြင့်ဖြစ်ပါတယ် riser ဖြစ်ပေါ်တဲ့နေရာများခိုင်းမဖြာတဲ့စပိုးအိတ်တံများ sporangio ကိုအစုလိုက်ထွက်လာပါတယ် sporangio ကိုတစ်ခုစီရဲ့ထိပ်မှာစပိုးအိတ် sporangia တစ်ခုစီကိုခံဆောင်ထားပါတယ်နောက်ကောင်းစဉ်ကတော့ Scomycete Cell Fungi ဖြစ်ပါတယ်။ကိန်းတန်ဖန်ချိုင်းဒီမျိုးပေါင်း Scomycete ကအကြီးဆုံးအုပ်စုဖြစ်ပြီးတော့မျိုးစိတ်ပေါင်း3000ပါဝင်ပါတယ်။ပုံမြင်များတွင်အကန့်ပါရှိပြီးတော့အကန့်ရည်အလယ်၌သေးငယ်တော့အပေါက်တစ်ခုပါရှိပါတယ်။၎င်းအပေါက်မှာတစ်စင် Cytoplasm နဲ့ Nucleus ကိုရွေးရှားပါတယ်။လိမ့်မဲ့မျိုးပွားခြင်းဖြစ်စဉ်တွင်အထူးကဲတဲ့အမြင်ကို Conidiophore လို့ခေါ်ပြီးတော့အလွန်နူးညံ့တဲ့ Conidia Spore များကိုထုတ်ပေးပါတယ်။ Conidia Spore များသည်ခွင့်ပြုကြည့်ထွားပြီးပင်သွေးဖြစ်ထွန်းလာပါတယ်လိမ်ဖြစ်မျိုးပွားခြင်း S ကတင်းငယ်တဲ့အိမ်မှာ S4 စပိုးများထုတ်ပေးပြီးပြင်သစ်များဖြစ်ထွန်းကြပါတယ်
Now, counting out of Basidio my CD, Clef and Jan Pibare, Newbound Basidio my CDA, Home Yare, Home Yzo, Home Yap Pijabare, Newbound Basidio my CD Miago, Messrom, Mobin Lucovare, the car, swim is up in Pibi, the women at Tamumia, Kayo Gomia, Susun at Tito Miama, Payo Jabare, Newbound Basidio my CD Miasudi, the man Messi Nemina, Fruiting Body, Basidio Galucovio, Basidio Gamma style. Motio Nipianganido, Kama Tayogo, be less Lukovade, Potio Atatubi, Auchi Pamido, be less star of Pony Bade, Nune, Besidio Ga, Longwine, Pondaran, Shirago, Patron Stray Lukovade, Eddie Mogo, Beso Belan Lukore, Parade, Mibane, Pongo Tabade, Moua, Quimio Tituabido, Mobese Uyauda Kama, Parade, Amiba, Sobebio, Stay Abobaima, a Yukuin Chine Jani Kebade, Eddie Quimu, and you less Lukovade, Besi. My city, a boss at Wama, the city and the Kuma, the city was poorly, they would talk baby law, the council of Miama, Egago, Matamasa, she there, who may Miago, talk baby. Now, counting out, he told my city in Buffet, Fanjan Pipare, he told my city, Momi. Momiozu in Pimyadi, Dijada, also Nibi, Tamaki, Mayana Mau, Ye also in Momyadi, Lenshi, Mubajing, Gobedo, Kama, Matriado, Jan Pipare, Ye also in Momyazu, the Esco Mansi, the Wimuimian, Nigaswa, Tunijabare, Jam Momyadi, the Pesido Mansi, Nitunijabare, Toja, Dito Mansi, Wim Momyadi, Pina Fanjangi, Tinshada, also Nibi, Mabau and Imau, Ye Mojan, Ujema, we were here, Chedabi, there were Saji, Yavia, Yoga, Pisiba. ဒါအပြင်အပင်များတွေနှင်းစီပိုင်းပွင့်ချက်ပေါ်မှာအမဲအောင်စက်တွေဖြစ်ပေါ်ခြင်းဖျန်းခြင်းဒီမှာအမဲအောင်ဖွဲ့တွေဖြစ်ပေါ်ခြင်းစသည်ရဲ့အပင်ယောဂများကိုဖြစ်စေပါတယ်။ Now, counting out of Fanjans and human life Chibare, Pamapoya Malaga, Zopaya Malaga, Nisco, Tongu, and Nibinaha, Sija, and Yuka, and Jim with a cool shape, Riabare, Sadomoya, Ludamia, Sasamia, Yabare, Panama, Pawan Bade, Ludema, Sadomoya, and Moshi, the Luda Chomoya, and Rio, say Tauchisibare. Sadomoya, who was Sibio Biro, Sosanya, and Yang Chabare. Now, some counts in yellow, you meant to see go by, Fanja. A pay my mojang pit at yoga, really, she bade. Do they my mojang pit at yoga, baro? That who, my CD, mojang pit bade. Do they my mojang pit at yoga, remarch, he wears arty. A yabo, my poo web kitchen, see them down my poo winari. A mojang pit abo, where she yabade. I don't, Jesus.